မင်္ဂလာပါခင်ဗျာ MCN သတင်းဌာနရဲ့ပြည်သူ့ဝန်ဆောင်မှုရုပ်သံအစီအစဉ်တွေဖြစ်တင်ဆက်ပေးနေတဲ့ဆက်သွယ်မေးမြန်းခန်းအစီအစဉ်ကကျေးဇူးပါတယ်ဒီကနေ့ဆက်သွယ်မေးမြန်းခန်းအစီအစဉ်မှာတော့ဒေါက်တာအေးမောင်ဖန်းစည်းခံရမှုဥပဒေနဲ့မညီရင်တုတ်ပြန်ဆောင်ရွက်သွားမယ်လို့ရခိုင်မျိုးသားပါတီကထုတ်ပေါ်ပြောကြားလိုက်ပါတယ်ဒီပြောကြားမှုနဲ့ပတ်သက်ပြီးတော့ MCN ရုပ်သံသတင်းဌာနရဲ့ Studio ကနေရခိုင်မျိုးသားပါတီရဲ့အတွင်းရင်မှုဥထုံးအောင်ကျော်ကိုဆက်သွယ်မေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့မင်္ဂလာပါအင်ငယ်ဥထုံးအောင်ကျော်ခင်ဗျပထမဆုံးအနေနဲ့သိချင်တာကတော့ဒေါက်တာအေးမောင်ဖန်းစည်းထိမ့်သိမ့်ခံရတာနဲ့ပတ်သက်ပြီးတော့အင်ကယ်ရုပါတီအနေနဲ့အခုလက်ရှိဘာတွေဆောင်ရွက်နေလဲဆိုတာအရင်သိချင်ပါတယ်ခင်ဗျဒေါက်တာအေးမောင်ဖန်းခံရတဲ့စင်ကစားပြီးတော့ကျွန်တော်တို့တာဝန်ရှိတဲ့လူတွေကဟိုအဓိကပြီးတော့လေ့လာဆောင်ပြီးနေပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ရခိုင်မျိုးသားပါတီကလူမှုရေးအဖွဲ့အစည်းတခုမဟုတ်ပါဘူးအမျိုးသားရေးကိုစီခံတဲ့နိုင်ငံရေးပါတီတခုဖြစ်တဲ့အတွက်ဒါကျွန်တော်တို့အနေနဲ့တတိထားပြီးတော့လောကခံရမယ့်အရှင်ကြီးရှိတယ်။ဒေါက်တာအေးမောင်ကိုအစိုးရကစွပ်စွဲထားတဲ့ပုံမှန်တွေရှိပါလေ။နိုင်ငံတော်ကျေးဇူးသစ္စာကိုဖောက်ပြပုံမှန်နဲ့အမှုတွေနိုင်ငံတော်အကြီးအကဲပြည့်စုံတဲ့အမှုတွေနောက်တစ်ခုကတရားစင်နဲ့ဆက်သွယ်တဲ့ပုံမှန်ဆက်ခွန်တင်တဲ့တရားစွဲထုတ်ကြတယ်ဆိုတာကျွန်တော်တို့သတင်းတွေကတင်ကြားစီရတယ်။အဲ့ဒါကြောင့်ဒေါက်တာအေးမောင်ကတော့မီဒီယာဒီမန်ဒါသူရပြောဆိုချက်တွေကိုအတိတ်ဘက်ကောက်လွှဲတာပါသူတို့ပြောထားတာလည်းရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့အနေနဲ့ဒါနှစ်ဖက်အခြေအနေပေါ်မှာသူငန်းလေးလာကြည့်ပြီးတော့မှဒါသင့်တော်တဲ့ဥပဒေနဲ့ညီတဲ့ဟိုအတိုင်းအတာတစ်ခုကြီးပေါ့ကျွန်တော်တို့ဘလို့ရှင်းဆက်ဖော်ပြသင့်တယ်လဲဆိုတာကိုလေးလာကြည့်ရှုနေကြတဲ့အဆင့်ပဲရှိပါသေးတယ်ဆိုမဲ့ဟုတ်ကဲ့ပါအင်ကခင်ဗျာဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ပါတီကအရေးပေါ်အစည်းအဝေးခေါ်ယူတာတွေကြေညာချက်ထုတ်ပြန်တာတွေရောရှိနေမလားခင်ဗျာပါတီမှာအစည်းအဝေးခေါ်ပြီးတော့ဆွေးနွေးကြတာတွေမရှိဘူးဒါပေမဲ့တာဝန်ရှိတဲ့လူတွေအနေနဲ့ကတော့ဟိုအမျက်စီမပြတ်ဆုံးကြည့်နေတဲ့အခြေအနေတော့ရှိပါလေခင်ဗျာကျွန်တော်တို့ကအခုမှပဲဖမ်းတာရှိတာနဲ့ဟိုဥပဒေနဲ့ဘလောက်ညွတ်သလဲဆိုတာကိုကျွန်တော်တို့လေ့လာနေပါတယ်ဥပဒေနဲ့မညီတာတွေရှိတော့ကျွန်တော်တို့နိုင်ငံရေးပါတီတခုအနေနဲ့ဒါထောက်ပြဝေဖန်သွားဖို့ရှိတယ်အခုကတော့မနေ့ကမှစဖတ်တာဆိုတော့ကျွန်တော်တို့အတုံးတုံးမသိရသေးဘူးခုနကအပြင်းခံတယ်လို့ကျွန်တော်တို့အတိအထားပြီးတော့လေ့လာနေတဲ့အချိန်မှရှိပါလေခင်ဗျဟုတ်ကဲ့ပါအင်ကဲဆိုတော့အခုဒီဒေါက်တာအေးမောင်ဖန်းစည်းထိမ့်သိမ့်ခံရတဲ့အပေါ်မှာရခိုင်ဒေသမှာတိုင်းသားစီလုံးညညွရီမဖြစ်နိုင်တော့ဘူးလို့ဝေဖန်မှုတွေရှိနေတော့အဲ့ဒီပုံမှာရခိုင်ဒေသခံရတဲ့ဘောဓာတွေကဘယ်လိုနေရှိနေမလဲဆိုတာသိချင်ပါတယ်ခင်ဗျဒေါက်တာအေးမောင်ကဒီဝိဇုံမှာဟောပြောပွဲတစ်ခုမှာဒါခေါ်ပြောတဲ့အခါအစိုးရကပြောလာကတော့ဒါနိုင်ငံတော်ရဲ့ဟိုသိခါကိုထိပါပြီးတော့ပြောတယ်သိခွဲတဲ့စကားကြီးပြောတယ်ဆိုပြီးတော့ဟိုဆွဆွဲတာရှိတယ်ဒါပေမဲ့ကျွန်တော်တို့ကတော့ဒါဟာဒီမိုကရေစီဖြစ်ဖို့သွားနေတဲ့အချိန်မှာလူတယောက်ရဲ့လွတ်လပ်စွာတွေးတော်ခွင့်လွတ်လပ်စွာယုံကြည်ခွင့်နဲ့လွတ်လပ်စွာပြောဆိုဝေဖန်ခွင့်တွေအရာဒေါက်တာအေးမောင်ရဲ့ပြောဆိုချက်တွေဟာပဇာမစားပြောပဲရှိတယ်တကယ်ကိုကြီးလျောက်လောက်တာကြီးမရှိဘူးလို့ပဲကျွန်တော်တို့ယူဆတယ်အဲ့ဒါကြောင့်ဒီမှာကတော့ဒါပြည်သူလူအများစုကတော့ဒေါက်တာအင်းမော်လိုပုဂ္ဂိုလ်တယောက်ကိုဖမ်းဆီးတဲ့အတွက်သူတို့ရင်ထဲမှာဒါရှင်းနှမှုမရှိကြတာတော့အမှန်ပဲကျွန်တော်တို့တွေ့နေရပါလေခင်ဗျာဟုတ်ကဲ့အင်ကေနောက်တစ်ခုကကျတော့ဒီဒေါက်တာအေးမောင်ဖန်းစည်းခံရတဲ့အပေါ်မှာဒေတာခန်တွေကဆန္ဒထုတ်ပေါ်ကြမယ်လို့ဒီသတင်းတွေထွက်ပေါ်နေတယ်ပေါ့အခုလက်ရှိဆိုရင်စစ်တွေမြို့မှာဘယ်လိုတွေတွေ့မြင်နေရလဲခင်ဗျာဟိုမြောက်ဦးမှာကတော့ဖမ်းအိုးပွဲလုပ်တဲ့တာဝန်ခံတွေကိုဖမ်းမယ်ဆီးမယ်လို့တော့သတင်းကြီးကြတယ်ဒါပေမဲ့ခုကြည့်တော့ဘသူ့ကိုဖမ်းတယ်ဘယ်ဝါကိုဖမ်းတယ်ဆိုတော့ကျွန်တော်တို့သတင်းအတိအကျမရသေးဘူးဒီမှာလဲဟိုဖမ်းတဲ့နေ့ကလဲရဲစခန်းအမတ်တရှိပါလူအုပ်တွေဖြစ်ပေါ်ခဲ့တယ်အခုလဲလူကြီးစူးယုံစူးယုံဖြစ်ကြတာတော့တွေ့တယ်ဒါပေမဲ့ကျွန်တော်တို့ကတော့တရားဥပဒေနဲ့ညီဖွဲ့ကြတဲ့နိုင်ငံရေးပါတီတခုဆိုတော့မလို့အပ်တဲ့စုမှုတွေတော့မဖြစ်စေချင်တော့ဘူးရောက်မှလဲအင်မတန်ဝန်နဲ့ကြီးကွဲစရာကောင်းတဲ့ဟိုလူအစုအလွတ်အပြည့်အဝဇေဆုံးရတာကြီးဖြစ်ခဲ့တဲ့အတွက်မိသားစုတွေကြွေကွဲဝန်းနေကြရသလိုကျွန်တော်တို့လည်းသိခိုက်ဝန်းနေရတယ်အဲ့ဒီလိုအနေခံလူတွေကဆက်ပြီးတော့ကျွန်တော်တို့ကတော့မဖြစ်စီကျွန်တော်ဘူးအဲ့ဒီလိုစုပူချင်းအပြင်လဲကောင်းတဲ့ရလက်တွေရလာနိုင်မယ်လို့ကျွန်တော်တို့မယုံကြည်ဘူးအဲ့ဒါကြောင့်ဥပဒေနဲ့အညီပဲဖြစ်စီသွားတာဌာနမစောပဲနဲ့ဥပဒေနဲ့အညီဆောင်ရွက်သွားတာပဲသင့်တော်ပဲလို့ကျွန်တော်တို့ရခိုင်မျိုးသားပါတီကတော့ဒီလိုလက်ခံထားပါတယ်ဟုတ်ကဲ့ပါအင်ကေဆိုတော့အခုလို့ဒီဖြစ်ပေါ်နေတဲ့အခြေအနေအပေါ်မှာရောဒီရခိုင်မျိုးသားပါတီအနေနဲ့ဘာတွေဆောင်ရွက်မှုတွေရှိနေလဲဆိုတာသိချင်ပါတယ်ခင်ဗျကျွန်တော်တို့ကတော့ကျွန်တော်တို့နိုင်ငံရေးပါတီဖြစ်တဲ့အတွက်ပြည်သူလူထုနဲ့ကြားလာရှင်းရှင်းသာသာဆိုတော့အများကြီးခြေကြတာပဲအခုလဲကျွန်တော်တို့ဒီ
မီဒီယာကတခင်းကျွန်တော်တို့အသိပေးတာတွေရှိတယ်မနေ့ကလည်းကျွန်တော်တို့ရဲ့ဟိုပြင်ထုတ်ပြန်ထားတာတွေရှိပါတယ်ခင်ဗျဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အင်ကယ်ဦးထွန်းအောင်ကျော်ခင်ဗျာဟုတ်ကဲ့ဒါကတော့ရခိုင်မျိုးသားပါတီရဲ့ဥက္ကဋ္ဌဒေါက်တာအေးမောင်ကိုဖမ်းဆီးထိန်းသိမ်းလိုက်တဲ့အပေါ်မှာပါတီအနေနဲ့ဘာတွေဆောင်ရွက်ဖို့ရှိနေလဲဆိုတဲ့အကြောင်းအရာတွေအပေါ်မှာပါတီရဲ့အတွင်းရမှုဖြစ်သူဦးထွန်းအောင်ကျော်ကိုဆက်သွယ်မေးမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ် MCN ရုပ်တံတင်ဌာနရဲ့ဆက်သွယ်မေးမြန်းခန်းအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးထူးပဲတင်ရှင်းပါတယ်ခင်ဗျာ